အားလုံးပဲမင်္ဂလာပါဒီနေ့အကိုချုပ်ထားတဲ့အင်ကြီးပုံလေးကိုပြပေးမယ်နော်အင်ကြီးပုံလေးကရိုးလေးပါပဲဘာမှမထူးဆန်းဘူးအကိုကဒီမှာထိုင်းစင်တီမီတာအခြေခံပတ်တန်ဖြစ်တဲ့အတွက်ကြောင့်ပခုံးတောက်ပါတယ်အဲ့အတွက်ပခုံးတောက်ကိုထပ်လိုက်မယ်တကယ်လို့ပခုံးတောက်မရှိတဲ့သူလက်မသမားတွေဆိုလို့ရှိရင်ဘေးတောက်နော်တစ်ချောင်းထိုးမယ်ဘေးတောက်တစ်လက်မထိုးမယ်ပြီးလို့ရှိရင်အဲ့တောက်ကိုဒီလိုမျိုးထပ်ထားမယ်နော်အောက်ကိုခွဲပြီးတော့မှခုဒီမှာအကိုကတော့ပခုံးတောက်ပါတော့ပခုံးတောက်ကိုပဲထပ်လိုက်တော့မယ်နော်ပြီးတော့ရင်တောက်ကိုကတ်လိုက်မယ်နော်ဒါဆိုလို့ရှိရင်ပုံမှန်အခြေခံပတ်တန်ရပြီအဲ့မှာလေဘင်းပေါက်ကဘယ်လောက်ဖောက်မှန်းဆိုရင်ကိုတွေနော်ကိုစင်ပြီးတော့ဖောက်ပြီးလို့ရတယ်နော်ကိုတွေလေးလက်မဖြစ်ပေါ့နော်လေးလက်မလောက်ဖြစ်ဖောက်လို့ရတယ်နော်ဒီလိုမျိုးဖောက်ပြီးဆိုလို့ရှိရင်နော်လေဘင်းကျယ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့လေဘင်းကိုတောက်တစ်ချောင်းလောက်လမ်းပြီးတော့ထိုးပေးမယ်ဒီနိုးထိတ်ကနေပြီးမှဒီလေဘင်းကိုမြင်းတစ်ချောင်းဆွဲမယ်နော်ဆွဲမယ်စင်တီသမားတွေဆိုလို့ရှိရင်ဒီကနေဒီအတွင်းထဲကို2စင်တီမီတာဝင်မယ်နော်2စင်တီမီတာဝင်မယ်လက်မသမားတွေဆိုလို့ရှိရင်ကိုဒီကနေဒီကို4စစ်လောက်ပဲဝင်မယ်နော်ဝင်ပြီးတော့မှဒီနေရာနဲ့ဒီနေရာနဲ့ကိုအမက်ကလေးပြီးမြင်းတစ်ချောင်းဆက်ဆွဲမယ်နော်ပြီးလို့ရှိရင်ဒီတောက်ကိုထပ်ပေးမယ်ဘာလို့လဲဆိုတော့ဒါကကြတော့လေဘင်းပြည့်တဲ့အင်ကြီးဆိုလို့ရှိရင်အကောတော့ပုံမှန်အဲ့လိုမျိုးပဲတောက်ကလေးထိုးပေးနေကြနော်အဲ့ဒါမှဝတ်တဲ့အခါမှာ customer ကကက်ချက်လည်းဖြစ်တယ်ပေါ့နော်မဟာတော့ပေါ့ကုန်းလိုက်ကောက်လိုက်တဲ့အခါကျလို့ရှိရင်ရပြီနော်အဲကြတော့မှခုနကကိုကလေဘင်းဖောက်ထားတဲ့နေရာနေပြီးတော့မှဒီအောက်ကိုဘယ်လောက်ချမှာတော့ကိုကရင်ကျဲလောက်ထိဝေးရဲဆိုတော့ရင်ကျဲလောက်ထိချမယ်နော်အဲ့ပြီးရှင်ဒီမှာလေဘင်းလေးကိုနော်ကိုဒီမှာလှလှလေးကိုအဆင်ပြေတယ်လို့လေနော်ဒီလိုလေးဝိုက်လာလိုက်မယ်နော်ဒီအောက်ကဒီလိုအချုံလေးနဲ့နော်မြင်လာမယ်ဒီလိုမျိုးလေးပဲနော်အဲ့လိုမျိုးလေးပဲဝိုက်လာခဲ့လိုက်မယ်ချုပ်တဲ့အခါကျရင်တော့တီချာလေးချုပ်ပေါ့နော်လေဘင်းလေးကအပေါ်နည်းနည်းဒီလိုဆန်းဆန်းလေးဝိုက်ကလေးနဲ့ပေါ့နော်လုပ်ပေးထားတယ်လိုမျိုးလေးပဲနော်အဲ့ဒီဘောကရပြီဒါကခောက်ပိတ်နေညမှာအခုဘောကသူတို့ကဘာလို့ဆိုတော့ဒီလိုခါဖြက်ဆက်ပုံစံမျိုးပါပဲနော်ကိုတွေရပါ sorry ခါဖြက်ဆက်မှုရင်ဖြက်ဆက်ပုံစံမျိုးပဲနော်အဲ့တော့ကိုဒီမှာပုံမှန်ဆိုရှင်ရင်ဖြက်ဆက်ဒီနေရာကနေဖြက်လိုက်ကြတယ်နော်ဖြက်လိုက်ပြီးဒီတွန်းကိုထပ်လိုက်တယ်အခုကကျတော့သူကဘယ်လိုမျိုးလဲဆိုတော့အကွာဒီမှာ white ကလေးလာမှာ white ကလေးလာမှာဆိုတော့အကွာအခုဒီမှာဆိုရှင်ရင်ရဲ့အောက်ကိုရင်အောက်မြင်းခုနဒီဥစ္စာကိုမညက်ခင်တော့ဒီမှာရင်အောက်မြင်းပေါ့နော်လက်မသမားဆိုလို့ရှိရင်ရင်ရဲ့အောက်ကို3လက်မလောက်ချဖို့နော်3လက်မချလို့ဒါမှမဟုတ်ရှင်လည်းရင်ကြအမြင့်တိုင်းထားခဲ့ရမယ်နော်အဲ့နေရာနေမြင်းတစ်ချောင်းဆွဲထားမယ်အဲ့ဒါနေပြီးတော့မှအခုဘယ်လိုလုပ်လို့ဆိုလို့ရှိရင်ဝိုက်ကလေးအပေါ်ကိုတက်ပေးမယ်ဒီလိုလေးနော်ဒီကနေအပေါ်ကို2လက်မလောက်ဖြစ်ဖြစ်တက်လိုက်ပြီးတော့မှနော်ဝိုက်ကလေးလာမယ်ဒီလိုမျိုးလေးနော်အဲ့လိုလေးလာမယ်ဆိုလို့ရှိရင်အခုဒီမှာကိုကဒါကိုပြန်ပြီးတော့မှနော်ဒီလိုလေးလောက်လိုက်မယ်ခွဲလိုက်မယ်ခွဲပြီးတော့ပြီဆိုလို့ရှိရင်ဒီအောက်ကနှစ်ခုကိုတွေထပ်လိုက်မယ် sorry မထပ်ဘူးကတ်လိုက်နေပြောတာနော်တိတ်နဲ့နှစ်ခုဆက်လိုက်နေပြောတာကတ်ပြီးပြီဆိုလို့ရှိရင်အခုဒီနေရာမှာအကူကတော့စင်တီမီတာမှာဆိုလို့ရှိရင်တော့အမြဲတမ်းပေါ့နော်ဒီဘက်ဘေးကိုမထွက်ဘူးအဲ့လိုမျိုးရင်ဖြတ်ဆက်တယ်ဆိုလို့ရှိရင်ဒီကြံတဲ့ဥစ္စာကိုအကူကခောက်တွန်တွေတွန်ပေးတယ်အကူတို့တစ်ခါတလေလက်မမှာဆိုလို့ရှိရင်လက်မသမားတွေကဘယ်လိုလုပ်တော့ဆိုရင်ကိုယ်ဒီမှာဒီဥစ္စာရဲ့ဒီဘက်ဘေးကိုတစ်လက်မတောင်းမှုရှိရင်တစ်ခွဲလောက်ထွက်ပြီးတော့ဒီလိုမျိုးလေးစောင်းပြီးတော့တချို့ကအတွန့်စာလေးယူကြရတယ်နော်အဲ့ဒါကိုကိုယ်အစင်ပြေတယ်လို့မျိုးယူပေးလို့ရတယ်နော်လက်မသမားဆိုရင်ဒီလိုမျိုးဘေးထွက်ပြီးအတွန့်စာလေးယူလဲရတယ်နော်အကူကတော့အခုဒီမှာခွဲပြီးတော့ပဲယူထားတာနော်အဲ့ဒါကိုကြိုက်တဲ့နီကိုတုံးလို့ရတယ်နော်ပြဿနာမရှိဘူးအဲ့တော့အခုဒီအောက်ကဟာလေးကိုပြပေးမယ်ဒီအောက်ကဟာလေးအခုဒီတိုင်းလေးရပြီတိုင်းလေးရပြီဆိုတော့အကူတို့ကသူ့အောက်မှာသူကဟိုဘက်ထိရောက်နေမှာနော်ဟိုဘက်ထိရောက်နေမှာဆိုတော့အကူကနောက်တစ်ပိတ်စက်ကူတစားကိုယူလိုက်မယ်ယူပြီးတော့မှဒီကောင်ကိုနော်ဒီပေါ်မှာပြန်တင်လိုက်မယ်နော်ညီညာလေးပြန်တင်မယ်ပြန်တင်ပြီးလို့ရှိရင်သူ့ကိုပြန်ပြီးတော့မှနော်မကလေးငှက်ပေးမယ်နော်အဲ့ဒီမကလေးမှတ်ပေးမယ်လိုမျိုးလေးနော်လိုမျိုးရပြီဆိုလို့ရှိရင်အမှန်တိုင်းပြင်သဘောတရားဒီဥစ္စာနဲ့ဒီကောင်နဲ့ဒီမျိုးနှစ်ခုဆက်လိုက်လေရရနော်သဘောတရားတော့ဒီလိုခောက်ကြောင်းနဲ့ဖြစ်သွားမှာပေါ့နော်အခုကတော့မြင်အောင်လို့ဒီဥစ္စာကိုဆက်ပြလိုက်နော်ဒီလိုမျိုးဖြစ်သွားမှာပေါ့သဘောကနော်နှစ်ခုဆက်လိုက်တယ်ဆိုလို့ရှိရင်နော်ဒီလိုမျိုးရပြီဆိုလို့ရှိရင်အခုဒီဘက်ကနေပြီးတော့မှဒီလိုခောက်လိုက်လို့ရှိရင်ဟိုဘက်ကိုလည်းနော်ဒီအမှတ်အရာတိုင်းပဲနော်ဒီအမှတ်အရာတိုင်းပဲဟိုဘက်မှာလည်းနော်ဒီလောက်ပေါ့ဟိုခံမှန်းကြည့်နော်ဒီလောက်ထိအဲ့လိုမျိုးလေးကို
ပေရန်လေးနဲ့ white ပေးလိုက်မယ်နော်ပေရန်လေးနဲ့ white ပေးမယ်ဒီလိုမျိုးလေးနော်တကယ်လို့ကိုကဒီဘက်ကိုဒီအောက်ဒီနေရာနော်ရင်ရဲ့အောက်ကအမတ်နေရနော်အဲ့ကြမှာဒီပေါ်မှာအတွန်လေးနဲ့လာပြီးစုံနေလိမ့်မယ်နော်ဒီလိုမျိုးလေး white ပေးမယ်ပြီးလို့ရှိရင်ဒါလေးကိုညှက်လိုက်မယ်အဲ့အင်ကြီးမှာချုပ်တဲ့ခါကျလို့ရှိရင်ဘယ်လိုညှက်ရမလို့ဆိုတော့ဒီလိုပုံစံမျိုးကိုအကိုတွေကနှစ်ခုညှက်မယ်နော်ဒီအောင်နာလေးတွေခောက်ထားမယ်ဒီလိုမျိုးလေးခောက်ထားပြီးတော့မှနော်အဲ့ဒါပြီးတော့မှအပေါ်ဟာနဲ့ပြန်ပြီးတော့လာဆက်မယ်ဒီလိုမျိုးလေးနော်ဒီလိုမျိုးလေးနှစ်ခုဖြစ်သွားပြီဆိုတော့အခုကဒီမှာအောက်ကတစ်ခုထားမယ်ဒီအပေါ်ကနေဒီတစ်ခုကဒီလိုလေးတင်လိုက်မယ်နော်တင်ပြီးတော့ဒီအောက်ကိုဒီနားမှာဒီနားလေးကိုခြိတစ်ချောင်းပေါက်ထားလိုက်မယ်နော်အဲ့လိုမျိုးပေါက်ထားမယ်ပေါက်ထားပြီးဆိုတော့မှအကိုတွေကဒီအပေါ်ဟာနဲ့လာပြီးတော့မှဒီလိုမျိုးချုပ်မယ်ဒီအပေါ်ကခောက်ချောင်းနဲ့ညှက်မယ်နော်ညှက်မယ်ဆိုတော့မှဒီဥစ္စာကိုဒီနားကနေစချုပ်လာပြီးတော့မှဒီနော်ဒီချုပ်ချောင်းနေရာလေးမှာတောင်းနေရာလေးမှာကိုတွေကအတွန်လေးတွေတွန့်လိုက်ရုံပဲနော်အဲ့တော့ဒီနေရာမှာတကယ်လို့ကိုကတောက်ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီနေရာကိုတိတ်နဲ့မကပ်ဘဲနဲ့တောက်ကလေးနင်းလို့ရတယ်နော်အကိုကတော့တောက်မထည့်တော့ဆိုတော့ဒီနားကိုတောက်ဖြောက်ထားတယ်ဒီလိုအဖြောင်ကြီးပဲကြိုက်မှာနော်အဲ့ဆိုလို့ရှိရင်ဒီပုံစံတိုင်းလေးပဲနော်ဒီကတော့ဒီနားလေးပေါ့ဒီနားလေးကဒီလိုလေးလောက်တော့ဥစားလေးပေါ့နော်တကယ်လို့ကိုကဟာမှာဝစ်လို့ရှိရင် customer ဟာမှာဘာမှဆိုလို့ရှိရင်ဒီအောင်နားလေးကနေပြီးလက်ချုပ်ကလေးနဲ့နည်းနည်းခိုးပြီးတော့တုပ်ပေးလိုက်ဒီနားလေးရှိနော်နားလေးလက်ချုပ်ကလေးနဲ့တစ်ချက်နှစ်ချက်သုံးချက်လောက်တုပ်ပေးထားလိုက်နော်အဲ့ဆိုလို့ရှိရင်ဝစ်လို့ရှိရင်မဟာတော့ဒီတိုင်းကြီးဆိုဘက်လက်ကြီးလမ်းနေမှာဆိုလို့နော်အဲ့အားလုံးပဲအဆင်ပြေကြပါစေဗျာ